အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကတော့ဥရောပထိပ်တန်းကဒီစိတ်ဝင်စားစရာနောက်ဆုံးရဒီleague ပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးကြပါတယ်ဆိုတော့စနေနေ့ညမှာကစားခဲ့တဲ့ပွဲတွေထဲမှာ La Liga မှာ Real Madrid ပွဲရှိတယ် Barcelona ပွဲရှိတယ်နောက် Atletico Madrid ပွဲရှိတယ်ပွဲတွေအများကြီးရှိတယ်နောက်တစ်ဖက်မှာလည်း Italy ဘက်မှာလည်းပွဲကောင်းတွေရှိလို့ German ဘက်မှာလည်းပွဲကြီးပွဲကောင်းတွေရှိပါတယ်ဆိုတော့စနေနေ့ညမှာကစားတဲ့ဥရောပထိပ်တန်းကလပ်တွေရဲ့ပွဲစဉ်တွေအကြောင်းကိုလေ့လာကြည့်ရမယ်ဆိုရင်တော့တခါ Spain La Liga မှာတော့လက်ရှိ Champion Real Madrid ကဒီ Huesca ကိုတန်းတက် Huesca ကို4 ဂိုးကိုနိုင်လိုက်တယ်ဇီဒန်ရဲ့အသင်းကဟိုတနေ့က Champion League ပွဲမှာ performance တွေ့ခဲ့ရတဲ့အခြေအနေတွေအားလုံးနဲ့ကြည့်ပြီးတော့ဝေဖန်မှုတွေအများကြီးရှိတဲ့အချိန်ဒီနေ့ပွဲမှာဇီဒန်ရဲ့အသင်းမှာအပြောင်းလဲတွေအများကြီးလုပ်ထားတယ်ဂိုးဒီဘယ်လိုပြောမလဲဒီခံစစ်ပိုင်းမှာဆိုရင် Varane ကိုနားပြီးတော့ Militao နဲ့ Ramos ထွက်လာသလိုကွင်းလယ်မှာ Valverde Casemiro နဲ့ဒီတစ်ဖက်ကLuka Modric ထွက်လာတယ်ပြီးတော့မှထူးထူးခြားခြား Marco Asensio နဲ့ Eden Hazard အပြင် Karim Benzema ပါလာခဲ့တယ်အပြင် Eden Hazard နဲ့ Karim Benzema 3ယောက်ပေါ့ဆိုတော့ Real Madrid အသင်းမှာဒီနေ့ပွဲမှာအကောင်းဆုံးခြေစွမ်းပြပြီးတော့ဒီဘယ်လိုပြောမလဲခြေစွမ်းပြပြီးတော့ဂိုးလဲသွင်းနိုင်တဲ့ Man of the Match ရခဲ့သူကသူတို့အရန်ကိုမျှော်လင့်ထားတဲ့ Eden Hazard ပါ Eden Hazard ကဒီ Real မှာရောက်လာပြီးကြတဲ့ကနေဒဏ်ရာပြဿနာတွေများတယ်ကိုလေးချိန်တိုးမှုဆိုပြီးတော့သူ့ကိုအမြဲတမ်းဝေဖန်မှုတွေရှိနေပေမဲ့ရက်ပေါင်း392ရက်အကြာတနစ်ကျော်အကြာပြီးမှသူ့အတွက်ပထမဆုံးဂိုးကိုပြန်သွင်းနိုင်တယ်ဒါ Real Madrid မှာဒီနေ့ပွဲမှာခြေစွမ်းပြကစားသွားတဲ့ထဲမှာ Benzema လည်းပါပေမဲ့ Hazard ကပထမပိုင်းမိနစ်40မှာဒီဘယ်လိုလဲ Federico Valverde ပေးတာကနေအဝေးကြီးကနေလှမ်းကန်ပြီးတော့ဥဆောင်ကိုသွင်းလိုက်တယ်Hazard အတွက်Eden Hazard အတွက်အဓိကလိုနေတာပါ confidence ပဲသူဟာ quality player သူဘယ်လိုကစားရမယ်ဘယ်လိုပုံစံသွားရမယ်ဘာတွေလုပ်ရမယ်သူကောင်းကောင်းသိတယ်ကမ္ဘာအဆင့်ရှိတဲ့တောင်မကစားမတစ်ယောက်ကိုယူရိုတန်း100ပေးထားတာဒီ Real ကလည်းအလကားတက်တက်မဟုတ်ဘူး quality player တယောက်ပါကန်ဆိုးပြီးတော့ဒဏ်ရာပြဿနာတကြောင် Eden Hazard အတွက်ဒီပြီးခဲ့တဲ့ရာသီကအဆိုးဝါးဆုံးဖြစ်ခဲ့တာပါနောက်ပထမပိုင်းပြီးခဲ့နေမှာပဲ Karim Benzema ကတကူပြန်သွင်းလို့ဒီဘယ်လိုမဲ့2-0ဖြစ်သွားတယ်ဒုတိယပိုင်းဆက်စချင်းမှာဒီ Federico Valverde ပေါ့ Valverde ကိုကျွန်တော်ကြိုက်တဲ့အချက်တစ်ချက်ရှိတယ်ဗျ။ तू က defensive လည်းမဟုတ်ဘူး box to box ပုံစံမျိုးဒါပေမဲ့တော်တော်ကိုကွင်းလယ်မှာအကောင်းကောင်းအားရှိပါရှိကစားနိုင်တဲ့တကယ် power ကောင်းကောင်းကစားနိုင်တဲ့ Uruguay ကစားသမားဒါပေမဲ့ဂိုးလည်းရှိတယ်။ Clasico မှာဂိုးသွင်းထားတယ်ဒီနေ့လည်းဂိုးသွင်းနိုင်တယ်တစ်ဖက်ကတော့နောက်ဆုံးကြတော့ဒီဟိုဘက်မှာတော့ခြေပါကိုတကိုးပြန်သွင်းမဲ့ Karim Benzema ကဒီဘယ်လိုမျိုးဒီအနိုင်ကိုတစ်လုံးထပ်သွင်းပြီးတော့မိနစ်90မှာတစ်လုံးထပ်ပြီးတော့ 4-1 နဲ့နိုင်သွားတယ်တပွဲလုံးတိုက်တာနဲ့ကြည့်ရင် Real Madrid ရဲ့ performance ကောင်းတယ်အခု pressure တွေများနေတဲ့ဇီဒန်အတွက်ဇယားထိတ်ကိုသူတို့တက်သွားခဲ့ပြီးဒါပေမဲ့ Real Madrid မှာဇီဒန်ပေါ်ကိုမေးခွန်းတွေကတော့ဆက်ရှိနေပေမဲ့ Eden Hazardပြန်ကစားလာပြီးတော့မှခြေစွမ်းပြဂိုးသွင်းသွားတာကတော့ Real အတွက်တော်တော်လေးကိုချီနှက်စရာပါတစ်ဖက်မှာ Real Madrid ကဒီရုံးကန်နေရပေမဲ့လာလီဂါမှာအတိုင်းအတာတစ်ခုဒီနိုင်ပွဲတွေရနေပေမဲ့ဘာစီလိုနာကနောက်ထပ်၄ပွဲဇက်တိုက်နိုင်ပွဲပျောက်ပြီးတော့ဘယ်လိုပြောမလဲသူ့အနေနဲ့လာလီဂါမှာရုံးကန်နေရတယ်အကလစီကိုမှာသူတို့ရှုံးတယ်အဝေးကွင်းမှာဆဗီယာကိုအိမ်ကွင်းမှာဆဗီယာကိုတေချတယ်ပြီးခဲ့တဲ့ဘက်တောက်လျှောက်အဝေးကွင်းမှာလည်းတောက်လျှောက်တေချပြီးရှုံးတာတွေကြီးပဲဘာစီလိုနာနဲ့ရိုနယ်ကူမန်ဟာအခုတော်တော်လေးကိုဆိုးရတယ်ဗျချန်ပီယံလိမှာဒီတစ်ဖက်ကဒီ Juventus က Ronaldo အပါအဝင်တော်တော်လေးကိုစုပ်ပြတ်တက်တဲ့အခါဘာစီလိုနာနိုင်သွားတာကလွဲရင်ဒီနေ့ပွဲမှာလည်း ဘာစီလိုနာရဲ့ခြေစွမ်းဘာမှမရှိဘူးတစ်ဖက်က Alabas ကဥဆောင်ကိုတွင်းထားပြီးတော့မှမိနစ်60မိနစ်ထဲကတယောက်ထုတ်ခံထားရတဲ့အသင်းကိုအနိုင်ကိုရအောင်မသွင်းနိုင်မင်းနဲ့တီကျသွားတာဟာဒီရိုနယ်ကူမန်ရဲ့အဓိကပြဿနာပဲဒီကြားမှာ Antoine Griezmann တို့ဒီတစ်ဖက်က Ansu Fati တို့ဖြုံးနေတာလဲတော်တော်လေးပိုဆိုးသလို Messi ကလည်းသူ့ရဲ့ position မှာမကစားရတဲ့ခါမှာဘာဆိုနာရဲ့ပြဿနာကတဖြည်းဖြည်းနဲ့ဒုက္ခရောက်လာတယ်ဘာဆိုနာကအခုလောလောဆယ်ကျွန်တော်တို့ကြည့်တာနော်ဘယ်လောက်ထိဆိုးလဲဆိုဘာစီလိုနာရဲ့ခြေစွမ်းကိုကြည့်တဲ့အခါမှာတပွဲနဲ့တပွဲမှာဒီတော်တော်လေးခြေစွမ်းပြောင်းနေသူတို့ open goal ကနေတော့ Messi ဟာဂိုးရဖို့ struggle ဖြစ်နေတယ်တချို့ကလည်းပြောတာပေါ့ Messi ဟာအသင်းကပြောင်းချင်လို့အကောင်းပုံစံအားမထည့်ပဲနဲ့ကစားနေတယ်ဘာညာနဲ့ပြောထားပေမဲ့လက်ရှိတွေထားရကျွန်တော်တို့ Ronald Koeman ရဲ့အသင်းကိုကြည့်ရင်စိတ်ပြက်စရာကြီးပဲအခုကြည့်ဗျာဒီနေ့ပွဲမှာဆိုလဲဒီ 4-2-3-1 formation ဘယ်တုန်းခါမှ4-2-3-1 မသုံးတဲ့အသင်းကိုဒီ formation ကိုသုံးနေတာကဘာစီလိုနာအတွက်တိုင်ပတ်တာပဲဒမ်ဘေးလီကလည်းဖြုံး Ansu Fati ကလည်းဖြုံးတစ်ဖက်က Griezmann ကလည်းဖြုံးတဲ့အခါမှာဒီအသင်းကတဖြည်းဖြည်းနဲ့ယိုယွင်းပျက်စီးနေပြီဟိုဘက်ကဥဆောင်ကိုသွင်းတာကိုမိနစ်60ကျော်မှာခြေပါကိုပြန်သွင်းနိုင်ပေမဲ့
Griezmann ဂိုးသွင်းနိုင်တာကလွှဲရင်ကျွန်တော်တွေကအားလုံးက negative ကြီးပဲဒီပွဲမှာဆိုတော့ Barcelona အနေနဲ့နောက်ထပ်ဆိုးဝါးတဲ့ရလဒ်တစ်ခုကိုအဆုံးသတ်ခဲ့တာပါ Atletico Madrid ကတော့အခုအဝေးကွင်းမှာ Osasuna ကို3ဂိုးထိုးနေနိုင်တယ်ဒီပွဲမှာအခု Atletico မှာတောက်လျှောက်ခြေစွမ်းပြနေတဲ့ Joao Felix ခြေစွမ်းပြပြီးတော့အနိုင်ခဲ့တယ်ထူးခြားခြားဒီပွဲမှာ penalty 2ချိန်ရတယ်ဗျပထမပိုင်းပြီးခဲ့နီးမှာတစ်ချိန်ဒုတိယပိုင်းပြီးခဲ့အစမှာတစ်ချိန်ပထမ penalty တော့ Joao Felix သွင်းပြီးဝင်တယ်ဒုတိယအလုံးကိုသူပဲသွင်းတာမဝင်ဘူးဒါပေမဲ့သူကဒီဘယ်လိုလဲ69မိနစ်မှာရတဲ့ဂိုးကိုထပ်သွင်းပြီးသူ2ဂိုးသွင်းနိုင်တယ်ဒီနေရာမှာ Arsenal ရဲ့အငှားလာကစားနေတဲ့ Lucas Torreira ကမိနစ်80ကျော်မှာနောက်ဂိုးထပ်သွင်းလို့ Atletico Madrid က3ဂိုးသွင်းပြီးတော့ Osasuna က1ဂိုးပြန်သွင်းပြီးတော့3ဂိုးတစ်ခုနဲ့ပြီးသွားတယ်ဒါ La Liga မှာခုကစားခဲ့တဲ့ပွဲပေါ့ဆိုတော့အခုကျွန်တော်တို့ကြည့်ထားတဲ့အချိန်မှာစပိန်လာလီဂါရဲ့အခြေအနေကြည့်မှာ Real Madrid က9ပွဲမှာ16မှတ်ထိရထားပြီးတော့ FC Barcelona ကဘယ်လိုပြောမလဲ6ပွဲမှာ8မှတ်ပဲရပြီးတော့အဆင့်7နှစ်နေရာမှာရှိတယ်ဒါဒီနေ့ရာသီမှာ Barcelona အနေနဲ့ La Liga ချန်ပီယံဆုကိုရဖို့ဆိုတော့တော်တော်ကိုမျှော်လင့်လို့မရတဲ့အခြေအနေပါတစ်ဖက်မှာတော့ Atlanta က Cotroni ကို2ဂိုးနဲ့နိုင်လိုက်တယ်လီဗာပူးနဲ့ချန်ပီယံလိပွဲရှိပေမဲ့ Atlanta ကသူ့နေမှာအတိုင်းအတာတစ်ခုထိလူတွေထည့်ကစားခဲ့တယ်ဒါပေမဲ့ကျွန်တော်မကြိုက်တာက Inter Milan ပဲဘယ်တော့ခါမှ Inter Milan ဟာဒီပုံနဲ့ဆိုချန်ပီယံမဖြစ်ဘူးဒီဟိုတနေ့က Inter Milan ဥက္ကဋ္ဌဘယ်လိုပြောမလဲရှောင်းကဘာပြောလဲဆိုတော့သူ့အသင်းရဲ့စက်တက် Inter Milan ရဲ့ဒီဇိုင်ယာကစားမတွေဖွဲ့စည်းထားတဲ့အခြေအနေ Antonio Conte ရဲ့အသင်းကိုအားရကျေနပ်တယ်လို့ပြောပေမဲ့အခုလောလောဆယ်ကြည့်လေဗျာဒီလိုပါမလို့အသင်းမျိုးကိုအိမ်ကွင်းမှာကန်ပြီးတော့နောက်ကလိုက်ကစားခဲ့ပြီးတော့မှတူးတူးသေးကြသွားတာတော်တော်ကိုကန်ကောင်းတာနောက်ဆုံးဂိုးတော်မှာမိနစ်90မှာသွင်းသွားတာဟိုဘက်က2ဂိုးသွင်းသွားတာကို Brozovic တကို Ivan Perisic တကိုသွင်းလို့ကန်ကောင်းပြီးတေချသွားတာခုကြည့်ဗျာ Inter Milan အသင်းကဦးလောဆယ်မှာကျွန်တော်တို့သိထားတဲ့အမှတ်ပေးစရာဆိုရင်ကြည့်လိုက်ဗျာ Inter က6ပွဲမှာ17မှတ်ပဲရသေးတယ်ဒါ Inter အတွက်တော်တော်ကိုဆူဆူဝါဝါဖြစ်နေတာတစ်ဖက်က Atlanta ကတော့အခုလောလောဆယ်မှာဒီသူကတပွဲပို့စားပြီးတော့ AC Milan ရဲ့နောက်မှာတမှတ်ကွာနေတယ်ဒီ PSG လည်းအဝေးခွင့်မှာ Nantes ကိုနိုင်သွားတယ်ဒီမှာ Kylian Mbappe နဲ့ Slavia ရဲ့ပြီးတော့မှတစ်ဖက်က Ander Herrera ရေဂိုးတွေသွင်းနေဗျဒါ PSG ကတော့သူ့လိမှာတော့သူဘယင်ပဲဗျကျန်တဲ့လူတွေဘယ်သူမှကိုလာရှင်းလို့မရတာနောက်တစ်ခုကဂျာမန်မှာဆိုရင် Bayern Munich ကခိုလုံးပေါ့ FC ကိုလုံးကိုမထင်မပဲနဲ့ပွဲကျက်ဖြစ်သွားတာပဲဘိုင်ယန်ကကျွန်တော်တို့တွက်ထားတာကဘိုင်ယန်လွယ်လွယ်ကူကူနဲ့ခိုးပြက်နိုင်မယ်လို့တွက်ထားပေမဲ့တကယ်တမ်းကစားတဲ့ခါမှာဘိုင်ယန်2စီးဖြစ်ပြီးတော့မှဟိုဘက်ကတစ်လုံးပြန်သွင်းပေမဲ့ဘိုင်မြူနစ်ရဲ့ performance ကကျွန်တော်တို့ချန်ပီယံလိရှိတာကြောင့်လည်းပါမှာပေါ့သူအတိုင်းအတာတစ်ခုဒီထိန်းကန်သွားတဲ့ပုံရတယ်ဗျဒီနေရာမှာဒီ Borussia Dortmund ကတော့အာမေးနီးယားကိုအဝေးကွင်းမှာ2ဂိုးပြတ်နေနိုင်တယ်ထူးထူးဆန်းဆန်းအနိုင်ဂိုးသွင်းတဲ့သူတယောက်ကဒီမတ်ဟာမာပဲကြီးပဲသွင်းသွားတာနောက်ခံလူဟာမာကြီးပဲသွင်းသွားတာဆိုတော့ဥရောပ strike ကလိပြိုင်ပွဲတွေကိုကြည့်လို့ရှိရင် CD မှာဆိုရင်ချန်ပီယံဖြစ်နေတဲ့ Juventus ကခြေမမှန်ဘူးနာပိုလီမဆိုးဘူးလို့ပြောလို့ရတယ်ဒါပေမဲ့ AC Milan ကအတီးငြိမ်ဆုံးအသင်းလာလီဂါဘက်မှာဆိုတော့ Real Sociedad တို့ဘာလို့လဲတော်တော်လေးကိုကောင်းလို့ Villarreal လည်းမဆိုးဘူးဒါပေမဲ့ Real Madrid ကတော့ခုလောလောဆယ်မှာတော့16မှတ်နဲ့ထိပ်ဆုံးကိုရောက်နေပြီးတော့ Ronald Koeman ရဲ့ Barcelona ကတော်တော်ကိုဆိုးဆိုးဝါးဝါပဲဖြစ်နေတယ်တစ်ဖက်က Bundesliga မှာတော့အတိုင်းအတာတစ်ခုထိထိပ်သီးအသင်းတွေပဲအခြေအနေကောင်းမှမယ်ဒီတစ်ပတ်မှာ live set လည်းရှုံးသွားတယ်ပြင်သစ်မှာတော့မိုနာကိုကယာတီဒီဘယ်လိုမဲ့ PSG ကယာတီစချီချိုတာကလွှဲရင်နောက်ပိုင်းပွဲတွေမှာအခြေအနေအားလုံးကောင်းတယ်ဒါကဥရောပထိပ်တန်းလိပွဲစဉ်တွေရဲ့စိတ်ဝင်စားစရာဥရောပလိပွဲတွေအကြောင်းပေါ့မက်ဆီဆိုရင် open play ကဂိုးမသွင်းတာတော်တော်ကြာပြီဒီနေ့ရာသီသွင်းထားတဲ့ဂိုးတွေအားလုံးကလည်း penalty ဂိုးတွေပဲ national team မှာသွင်းတာလည်း penalty ဂိုးတွေပဲအဓိကပြဿနာက Ronald Koeman သုံးနေတဲ့ 4-2-3-1 formation ဟာသူတို့အသင်းနဲ့လုံးဝကိုမအပ်ဆက်တာပါဒါဟာအဓိကပြဿနာပဲဆိုတော့ဒါဥရောပထိပ်တန်းကလပ်တွေရဲ့ဒီပြိုင်ပွဲရဲ့စိတ်ဝင်စားစရာပွဲစဉ်တွေအကြောင်းကိုသုံးသပ်ပေးကြတာပါပေးသက်တွေကရောဘယ်လိုမျိုးလဲ comment မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုဒီကနှုတ်ဆက်ပါတယ်ကျေးဇူးတင်ပါတယ်ဗျ